ားလုံးပဲပျော်ရွှင်စရာကောင်းတဲ့ဒကြံဖြစ်ပါစေနော်။နှစ်သက်ကူးတဲ့ဒကြံကာလကိုလူငယ်တွေဘလို့ဖျက်သန်းနေကြလဲ။ဒကြံရဲ့အစဉ်လာတွေကိုထိမ့်သိမ်းရင်လူငယ်တန်ကျက်အဖွဲ့တွေဘလို့လှုပ်ရှားနေကြလဲ။လူငယ်တို့ရဲ့ဒကြံပုံရိပ်တွေကိုဒီနေ့လူငယ်အသံအစီအစဉ်မှာရှုစားရမှာဖြစ်ပါတယ်ရှင်။ဒီနေ့ຫນွေဟာပို့ပူမယ်လို့သတိပေးထားတာမလို့တကြံပြောကြတဲ့လူငယ်တွေအနေနဲ့နေပူရန်ကိုသတိထားဖို့လိုပါတယ်။အခုနှစ်ရန်ကုန်တကြံကိုလူငယ်တွေဘလို့ဖျက်သန်းနေကြလဲ။နှစ်သက်မှာလူငယ်တွေဘလို့မျောလင့်ထားကြလဲ။လူငယ်တွေရဲ့2019တကြံမြင်ကွင်းတွေကိုလည်းစူးစီးတင်ဆက်ပေးလိုက်ပါရရှင်ဒီတဲ့ကြံကတော့ပုံရောစီရတော့တယ်ပေါ့နော်အပြည့်ဆုံးဒီတဲ့ကြံလက်ချတဲ့ကြံလေးပုံများရယ်ပြန်မနဲ့တရားလည်းပုံစီရယ်လူရကတော့အပြင်ပို့ထွက်ကြတော့ဒီတဲ့ကြံပုံရောစီရယ်ပေါ့အဲ့လိုရထင်ပါရဲ့ဟုတ်ဒီနေ့ကမနေ့ကဒီနေ့ဆိုဒီနေ့ကလက်ချတဲ့ကြံလည်းပုံပေါ်လာတယ်ပေါ့နော်ပြီးတော့အဟာပို့ပါလည်းရှိရယ်ပြောဖို့လည်းအရန်ကောင်းတယ်ပေါ့နော်ဟုတ်ကဲ့ဒါတော့ပဲမနေ့ကတော့ကြောနေရအဲ့လောက်ထိမပူဘူးဆော့ရတယ်မန်တက်တွေမှာလိုက်ဆော့လို့ရတယ်ဒီဦးနှစ်ကြောမန်တက်တွေမှာကြတော့နေပူနေပြီအမေဟိုဟာလူမိုးလမ်းလျှောက်တဲ့ကြံနေရှိတော့ကောင်းတာပေါ့နေလည်းတိတ်မပူဘူးဒါကြမ်းမှာပေါ့နော်ဟိုဟာလူငယ်တွေနဲ့အနေမဖြစ်အောင်လို့ဆိုလို့ရှိရင်ပေါ့ဟိုနေနည်းနည်းပူတယ်ပေါ့နော်နေရောင်ခံလေးလူပါပြီးအိုးထုတ်လေးတွေစောင်းပါညနေလေးတွေတက်ပါပြီးလို့ရှိရင်ပေါ့နော်မနက်ပိုင်းလေးလည်းနေ့လယ်ပိုင်းလည်းအိမ်မှာပြန်နာပါနေ့နေ့ပိုင်းလေးလည်းပေါ့ဟိုအရက်တစ္ဆာတောက်ဆိုင်လည်းအလွန်ကျူးမတောက်ကြပါနဲ့ပြီးရင်ပေါ့နော်တကြံကြတော့မူတဲ့သူတွေများကြတယ်ပေါ့နော်အဲ့တော့ဟိုတီးခံကြပါလို့ရမ်းမဖြစ်လေကောင်းလေပါရှင်ဟောအားလေးပြောပြပါမတောက်တဲ့ဟိုတောက်တဲ့လောက်တော့တောက်အရင်မတောက်နဲ့တောက်လို့ရင်မူးပြီးတော့ကျွတ်သွားရင်မကောင်းမကဲလဲရပဲနေမှာဆိုလို့โอเคရဟန်အဓိကတော့ကိုရိုးရတဲ့ကြိမ် image ကိုထိစေရပါတော့เนาะအဲ့ဒါအဓိကပါပဲပြီးတော့ယောက်ျားလေးတောက်စားမှုရင်မယ်ပြီး main clip ကိုလို့စိတ်ညစ်စေရပုံစံမျိုးရအရှိရစေရပုံစံမျိုးအဲ့လိုမျိုးနဲ့လိုက်ပြီးတော့စနောက်တယ်အဲ့ဒါတော့မကောင်းလို့ထင်တယ်ပေါ့เนาะပြီးတော့ main clip အနေနဲ့ကလည်းဒီလူသားရဲ့မှာဆိုရင်တိတ်ပြီးတော့အမြင်မတင်တဲ့ engine ရအဝတ်စားရနေဝတ်စားမယ်ပြီးတော့ရုပ်ပြဆင်းမဲ့တွေလုံးမယ်ပေါ့เนาะအဲ့လိုပုံစံမျိုးတွေကတော့ဒါမကောင်းလို့တော့ထင်ပါတယ်ဟုတ်လုံးဝမကောင်းလို့ထင်တယ်။ဘာလို့ဆိုတော့တကြမ်းမအကုန်လုံးပြောတာပဲလေ။မိန်းကလေးဖြစ်ယောက်ျားလေးဖြစ်ပြောဖို့ပဲအဓိကပဲလေ။စအဲ့လိုစမမရိုင်းနေစတာတော့မကောင်းတင်တယ်။ရိုးတန်းအပြောသဘောစတာတော့စဘယ်လိုပဲစစစိတ်မဆိုးပါဘူး။ဟုတ်တယ်။မမရိုင်းစတော့လုံးဝစိတ်မဆိုးဘူး။ကောင်းတင်ရကြတော့စောမစောတာကြာလိုက်တဲ့ကြောင့်ပေါ့စောဖို့တော့ပေါ့မလို့ပြမရှိတော့ဘူးပေါ့ဟိုဘယ်လိုလဲသူများကြီးပတ်မယ်ပတ်တာတော့ကြည့်တယ်ပေါ့သူများပြောရင်ကိုလည်းပြောသလိုပါပဲအဓိကတင်ညာရေဆိုးမှရေခမ်းမှမဟုတ်ပါဘူးအဓိကတင်ညာဆိုတဲ့အခါကျတော့မြန်မာရဲ့ဒီဘာလို့နှစ်တိကူပြောင်းခြင်းအထိမ့်ပဲပေါ့နော်အဲ့ဒါကိုကျွန်တော်တို့အဲ့နှစ်တိမှာကျွန်တော်တို့ကကုသိုလ်ယူရတာပေါ့အဲ့ဒါမျိုးကြတော့ကျွန်တော်ကြောက်ပါလားဒါကြောင့်ကုသိုလ်မပြောပါနော်ဟိုသူများကြီးစော့နေတဲ့ကစားရဲ့အချိန်မှာကျွန်တော်တို့လူငယ်တွေကတော့မစော့ဘူးဆိုတာကြတော့ပေါ့နော်ဒါပေါ့ကုသိုလ်မျိုးပဲကျွန်တော်ကြတော့ဒီပြည်သူလူထုပေါ့နော်ဒီမဒီကပါကျမ်းမိုင်ဆောင်ချက်မှုပေးတာပေါ့ဒီပြည်သူလူထုတွေအဲ့ဒါဒီကိုက်ရှာနာပုံမဲ့မှုအဲ့လိုမျိုးကဒီကိုက်တန်ရာတွေကိုကျွန်တော်တို့အနေနဲ့ကတော့ကျမ်းမိုင်ဟိုကိုတက်နိုင်တဲ့လောက်ကိုရရွာလေးရေပြည့်စုံခြင်းအတက်ပညာတွေပေါ့နော်ကျမ်းမိုင်ဆောင်ချက်မှုပေးရကုသိုလ်လေးနဲ့ပေါ့ကျွန်တော်တို့ဒီရက်ချင်းတွေတက်ဖွဲ့တွေကကုသိုလ်တွေပေါ့ကုသိုလ်အစိမ်းသားဝန်ထမ်းတွေပေါ့နော်အဲ့လိုမျိုးနဲ့ကျွန်တော်တို့ဒီဟာတင်းညံမှမဟုတ်ပါဘူးဟိုရိုးရိုးဒီကျွန်တော်တို့ public ကဒီဟိုလေပွဲတန်းသဖြင့်တွေပါလေကျွန်တော်တို့ရက်ချင်းတွေကသွားရောက်ပြီးတော့ကုညီဆောင်ရွက်ပေးရရှိပါတယ်
လူတွေရဲ့စိတ်ပုံမှန်လည်းမူတည်ရလို့ထင်တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ဗထောက်ပန်းတွေကတွေ့လိုက်တာနဲ့ခုံမယ်ချိုးမယ်ပြီးခုမယ်အဲ့လိုပဲလုပ်နေကြတော့တန်မထားကြတော့ပေါ့နော်။အားကြောင့်မို့လဲဗထောက်ပန်းတွေကတိတ်မပွင့်ခြင်းတော့အထင်ပါမှာဟုတ်မိုးရွာလို့ရှင်တော့ပွင့်တယ်လို့ပြောတယ်ဘာလို့ဒီတရားကြရင်ရွာရင်ပွင့်တယ်လို့ပြောတယ်အာမိုးအခုတော့တိတ်မရွာဘူးပူနေတော့တိတ်မပွင့်ဘူးလို့ထင်တာပဲနော်ကောင်းကောင်းမွန်မွန်ဆော့ကြပါနော်အဲ့ဒီရေမဖြစ်အောင်ကြည့်ဆောင်ကြပါနော်အဲ့ဒါပြောချင်ပါရှင့်အာနှစ်သက်မှာပျော်ရွှင်ကြပါစေလို့ပြောချင်ပါတယ်ကျောင်းဝါးလေးခြားလာကြပါသေးလို့အာ NK ပြည်သားနဲ့နှစ်သက်ကိုလည်းဖြတ်သန်းနိုင်ကြပါသေးလို့အကုန်လုံးလည်းခြားလာပါကြပါသေးလို့တန်နည်းစစ်တောင်းစကားသာပြေကကြည်ရေကျမ်းမာခြားလာကြပါစေစိတ်ချမ်းသာနေကိုကြီးကျမ်းမာနေနဲ့ပြေကြပါစေလုံရင်စနားလေးလည်းတစ်လုံးလုံးကပြေပါပါစေစိတ်သွားတိုင်းကိုပါကြပါစေလို့စစ်သားတကဆုတောင်းပါရရှင့်ဟုတ်ကဲ့ပါကျွန်တော်တို့ဒီ2019ပေါ့နော်ဒီနှစ်သက်နှစ်ခေါင်းနဲ့နှစ်သက်ကိုကူးပြောင်းတဲ့ဒီတင်းညံမှာပြည်သူလူထုအနေနဲ့မိမိကိုယ်ကိုစိတ်တွေထိမ့်ပြီးတော့เนาะအရက်ပြာတေးစာတောက်စားခြင်းကိုလည်းနည်းနည်းလျှော့ပြီးတော့ဗောနော်ကျန်းကျန်းမာမာပြောပြောရှင်ရှင်နဲ့ဖြတ်သန်းပြီးတော့ဒီတင်းရနှစ်တွေကိုအကုန်ဆုံးမှနိုင်ကြပါစေလို့ဆုမကောင်းတောင်းရပါတယ်